တရုတ်မြန်မာတန်ရုံးစဉ်တမိသားစုလုံးပြုံးပျော်ရွှင်နိုင်ငံဖြတ်ကျော်တရုတ်ရိုးရာနွေဦးနှစ်တက်ကူဖျော်ဖြေတင်ဆက်မှုအခမ်းအနားကိုဇန်နဝါရီလ19ရက်နေ့ကရန်ကုန်မြို့မှာကျင်းပပြုလုပ်ခဲ့ရာတရုတ်မြန်မာနှစ်နိုင်ငံကအမှုပညာရှင်များကအတူတကွစိတ်ဝင်စားဖွယ်ကောင်းတဲ့ဖျော်ဖြေတင်ဆက်မှုများနဲ့ပရိသတ်များကိုတင်ဆက်ဖျော်ဖြေခဲ့ကြပါတယ်။မြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံသံမကြီးဟုန်ညံကအခမ်းအနားမှာမိန့်ခွန်းပြောကြားမှာတရုတ်ရိုးရာနှစ်တက်ကူပွဲတော်ရဲ့ပျော်ရွှင်မှုကိုအတူတကွမျှဝေခန်းစားနိုင်ခဲ့ပါကြောင်းတရုတ်မြန်မာနှစ်နိုင်ငံပြည်သူလူထုတို့ကိုနှစ်သက်အတွက်အတူတကွစုမုံအောင်တောင်းလိုပါကြောင်းပြောကြားပါရယ်။တရုတ်နိုင်ငံနိုင်ငံတော်ကောင်စီသတင်းဌာနပြည်ပရေးရာပြန်ပွားဆောင်ရွက်ရေးဌာနဒုတိယညွှန်ကြားရေးမှူးမစ္စတာလင်လီကတရုတ်မြန်မာစီးပွားရေးစဉ်ကြံကိုအတူတကွတည်ဆောက်ကာတရုတ်မြန်မာကန်ကြမ္မာအကျိုးအလူအသိုက်အဝန်းတည်ဆောက်သွားလို့ကြောင်းပြောကြားပါရယ်။တရုတ်နိုင်ငံကွန်မြူနတီပါတီ UNAM ပြည်နယ်ပါတီအမြဲတမ်းကော်မတီဝင်ပြည်နယ်ပါတီပြန်ကြားရေးဝင်ကြီးမစ္စတာကျောက်ကျင်းကလည်းယူနန်ပြည်နယ်အနေနဲ့နှစ်နိုင်ငံခေါင်းဆောင်တို့ထားရှိခဲ့တဲ့သဘောတူညီချက်အရမြန်မာနိုင်ငံနဲ့ဘက်ဆောင်ပူးပေါင်းဆောင်ရွက်မှုများကိုတိုးချဲ့ဆောင်ရွက်ခါနှစ်နိုင်ငံဘက်ဆောင်မဟာဗျူဟာမိတ်ဖက်ပူးပေါင်းဆောင်ရွက်မှုဆက်ဆံရေးကိုပုံပုံမြင်မာတဲ့အဆင့်ကိုရောက်ရှိအောင်ဆောင်ရွက်သွားလိုတယ်လို့ပြောကြားပါရယ်။သာသနာ့နဲ့ယဉ်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးသူရဦးအောင်ကလည်းမြန်မာတရုတ်ဆွေမျိုးပေါက်ဖော်ချစ်ကြည်နဲ့နှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုနဲ့ဖလှယ်မှုတို့ကိုတွန်းအားပေးစေရန်နဲ့နှစ်နိုင်ငံကန္တာအသီးသီးပူပေါင်းဆောင်ရွက်မှုတို့ကိုတိုးချဲ့ကနှစ်နိုင်ငံပြည်သူလူထုကိုအကျိုးဖြစ်ထွန်းစေလိုတယ်လို့ပြောကြပါရယ်။တရုတ်မြန်မာတန်ရုံးစဉ်တမိသားစုလုံးပြုံးပျော်ရွှင်နိုင်ငံဖြတ်ကျော်တရုတ်လူရာຫນွေဦးနှစ်တက်ကူဖျော်ဖြေတင်ဆက်မှုအခမ်းအနားနဲ့တရုတ်မြန်မာယဉ်ကျေးမှုရက်သက်တပတ်တို့ကိုတရုတ်နိုင်ငံနိုင်ငံတော်ကောင်စီပြန်ကြားရေးရုံးမြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်ရုံးတရုတ်နိုင်ငံယူနန်ပြည်နယ်အစိုးရမြန်မာနိုင်ငံပြန်ကြားရေးဝန်ကြီးဌာနနဲ့သာသနာ့ရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနတို့ကကြီးမှုကျင်းပပြုလုပ်တာဖြစ်ပြီးအခမ်းအနားနဲ့ရက်သက်တပတ်ကျင်းပပြုလုပ်စဉ်အတွင်းမှာတရုတ်အစိုးရရဲ့စည်ရဲမွေးတင်မှုပပျက်ရေးစီမံကိန်းကြီးအောင်မြင်ဖြစ်ထွန်းမှုပြပွဲကိုရန်ကုန်နေပြည်တော်နဲ့မန္တလေးစတဲ့မြို့များမှာပြသသွားမှာဖြစ်ကြောင်းပြပွဲမှာတရုတ်ပြည်သူသမ္မတနိုင်ငံစည်ရဲနွမ်းပေါင်းမှုလျှော့ချရေးအကြောင်းအရာများကိုဓာတ်ပုံများရှင်းလင်းချက်စာရဲများနဲ့တင်ပြမိတ်ဆက်ထားကြောင်းတရုတ်မြန်မာယဉ်ကျေးမှုရက်သက်တပတ်ကျင်းပပြုလုပ်စဉ်တွင် MRTV မှလည်းတရုတ်နိုင်ငံရုပ်သံဇာတ်လမ်းများကိုထုတ်လွှင့်ပြသသွားမှာဖြစ်ကြောင်းထို့ပြင်တရုတ်မြန်မာမီဒီယာများຫນွေဦးနှစ်တက်ကိုလက်ဖက်ရည်ချမ်းစကားဝိုင်းကိုလည်းကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်တရုတ်ရိုးရာຫນွေဦးနှစ်တက်ကူပွဲတော်ဖျော်ဖြေတင်ဆက်မှုများကိုဖေဖော်ဝါရီလ4ရက်နေ့မှာ MRTV နဲ့ Sky နဲ့ရုပ်သံလိုင်းများမှာထုတ်လွှင့်ပေးသွားမယ်လို့လည်းသိရပါရဲ့ရှင်။